ပြောရတာဖြေမှန်တဲ့လူပြန်ရမယ်တဲ့ဒီစာပြင်းလဲနောက်စာကြက်ခိုင်းမသိရင်ခံကျော်ကျော်ရဲ့ဆရာစေတနာနဲ့ငါတို့အိမ်မှာစာမလို့မှာဆိုလို့ဒီမှာခေါ်ပြီးတင်ပြပေးကြနေရပါလို့ဆရာမချင်မလဲဖြစ်နေရတာလေဟာငါတို့စေတနာရှိလို့ဟုတ်လားဘယ်ရတာဟာသူ့နာမည်ကောင်းရအောင်လုပ်နေရဟေးသိရဲ့လားညီမလို့ဆရာကအဲ့လားအေးလေဆရာကောင်းလို့နေကြောင်းထွားရမှာတွားသမ်းမှာဟာဒီမှာငါကြောင်းဆက်တတ်ချင်တယ်ကောင်းအပြင်မှာပဲလွတ်လွတ်လပ်နေချင်တာအမေစံတော့မလွန်စံနိုင်လို့သာဒီစာတွေအောင်းသီးခံပြီးလုတ်ပေးနေရတာဟေးသိရလဟုတ်ကဲ့ဦးကဲ့ပါတော့ကဲ့ထိုင်ပါဦးဆရာကျွန်တော်ဒါရိုက်ပြဆရာပြပြကတော့တည်ပါလေဆရာလေးလေးလေးစားပါလေကြည့်ကြည့်တတ်ပါလေတော်ပါနေဒါကျွန်တော်တို့ဆရာတွေကပြင်ဖို့စေစားနေပါတယ်ဗီဒီယိုတို့ကျေးဇူးတင်နေဆရာတို့ပြီးတော့ကလေးတွေလည်းထိုက်တဲ့ပြစ်ချင်ပြစ်ချင်ဘကုံပြောရရင်ခေါ်တွေ့ရတယ်ဆိုတာသူတို့တွေတိုင်ကျင်လို့ဆိုတာထက်ဆရာနဲ့မိဘပူပေါင်းဘယ်ပညာကောင်းဆိုလဲဆိုတာစောက်ဖို့နေရတယ်ဒီမိဘနဲ့ဆရာမားရရနေတော့ဒီကလေးတွေပညာကြီးတုတ်တက်မှုကလေးတွေရဲ့အသိဉာဏ်ပညာကြီးတို့တုတ်တက်မှုတွေကျွန်တော်ခေါ်ပြီးတော့အစိုးရနဲ့တိုင်ကျင်နေဒါကိုတည်ပြီးရှင်းတာလေဦးဆရာဒီတိုင်းဆိုပုပ်ပါဆရာဒီနေ့ပေါ့ဆိုတော့ဘယ်နဲ့ပါဆိုလဲဘယ်မှာကအမေဆိုလဲကျွန်တော်ပြေဆိုရမှာသူ့ကိုလည်းနိုင်တော့ပါဘူးခံမရစီဆရာ။ဆောင်းရနေတော့ကျွန်တော်မှရုန်းကန်နေရတော့သူ့ကိုကြွကြွမမဆောင်းရနေတော့ပါဘူးဆရာ။ဒါနဲ့တို့ကြော်ရည်ပြန်တယ်ပြီလို့ပဲဆိုတော့ဆရာ။အေးပါကျွန်တော်ဖြောင်းချင်တဲ့ပတ်သက်ရလို့ပြရမယ်ဆရာ။အတော့နော်ဒီလိုမှမဟုတ်ဘူး။ဒီမှာလေအမလည်းမိဘတယောက်ဖြစ်နေလို့ကြောင့်လားကိုသားရဲ့ချင်းကိုပြီးဆုံးဖြစ်ကံရတော့ဆုံးတော့ကဲ။တော့အစာလေးရောနည်းနည်းညံ့နေတာ။ဟိုစာညံ့တဲ့ကလေးကိုဆောက်မှာအချင်းကိုပြပြရှိတယ်။တို့လည်းချားကလေးလေးတွေစာလာတဲ့စာ။ဆရာတော်ဘာလို့မလဲ။သူ့ဘီယာမောဆရာရဲ့ဆရာတော်ကဘယ်နှခံနေသင်ပြတာလဲ။ကျွန်မပြပြရမှာပေါ့။ပြီးတော့ဆရာပြောတယ်လို့ကျွန်မသာတန့်လို့ဆုံးမပြမယ်ရှင်။ပြောရတာဖြေမှန်တဲ့လူပြန်ရမယ်တဲ့ဒီစာပြင်းလဲနောက်စာကြက်ခိုင်းမသိရင်ခံကျော်ကျော်ရဲ့ဆရာစေတနာနဲ့ငါတို့အိမ်မှာစာမလို့မှာဆိုလို့ဒီမှာခေါ်ပြီးတင်ပြပေးကြနေရပါလို့ဆရာမချင်မလဲဖြစ်နေရတာလေဟာငါတို့စေတနာရှိလို့ဟုတ်လားဘယ်ရတာဟာသူ့နာမည်ကောင်းရအောင်လုပ်နေရဟေးသိရဲ့လားညီမလို့ဆရာကအဲ့လားအေးလေဆရာကောင်းလို့နေကြောင်းထွားရမှာတွားသမ်းမှာဟာဒီမှာငါကြောင်းဆက်တတ်ချင်တယ်ကောင်းအပြင်မှာပဲလွတ်လွတ်လပ်နေချင်တာအမေစံတော့မလွန်စံနိုင်လို့သာဒီစာတွေအောင်းသီးခံပြီးလုတ်ပေးနေရတာဟေးသိရလားအခုတော့မကြည့်ရင်လည်းစီစာတွေကြည့်နေရတယ်ဒါနဲ့များတော့ငါဒီစရာငါကျေးဇူးတင်အောင်ဟုတ်လားကဲပါလေလေဒီကောင်းတဲ့စကားအတိုင်းလားငါတို့စာတူတူလုပ်ကြမယ်လကားချေလိုက်ကဲThank you.
ไม่ใช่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 ไ